ချက်လေးလားအင်းအိမ်ပြန်ရောက်ပြီလားအာမြန်လိုက်တာအခုမပြန်ရသေးပါဘူးကွာချက်လေးကိုကိုမလွမ်းနေတာအင်းနောက်ခါလာရင်မဟုတ်ပဲပြန်မယ်နော်မမချစ်တယ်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 အာဘွာဟိုရောင်းစားဒီမှာလာကျူနာပဲတွေ့မယ်တွေ့မယ်ဟာတော်နေရတယ်ချစ်တာဗောကွာမအချစ်ဆုံးပဲကွာအချစ်ဆုံးပဲချစ်ရမယ်နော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 ်အဘွာအဘွာအဘွာဟာမင်းကိုပြောစရာရှိလို့ตอนเน่ฟงပြောနေပြီးရင်ပြန်ပြောอืมจิ๊ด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 อะล่ะเว้ยมึงโหยีซาจี้ได้ก่อนเนี่ยซอกลงชุบน่ะเว้ยฉิเลกูน้ำมาฟงเลยซะเม็งบาပြောอ่ะฮะมองรู้ล่ะมึงโหรีเลชั่นชิพก่อนดิยีซาจี้ได้ลูกเนี่ยซีโอน้ำน่ะเว้ยพี่กูไปบัวตื่นนี่ดิจังๆดับบ่อยังรู้สิဘာကိုမတက်လာနေမှာထင်။ဟဲ့။အဲ့ဒါမင်းတို့လိုရည်စားမရှိတဲ့ FA ကောင်တွေပဲမနာလို့ဖြစ်နေတာ။မနာလို့ပဲဖြစ်ရအောင်ပဲ။မင်းတို့ရည်စားရှိတဲ့ကောင်တွေအကုန်ပြက်။နားအေးရောမျက်စိမှာ။ဟဲ့။အဲ့ဒါဆိုရင်မင်းတို့ရည်စားမရှိတဲ့ FA single တွေနဲ့ငါတို့လိုရည်စားရှိတဲ့ RS တွေနဲ့ဘသူကကောင်းလဲဆိုတာငါပြောပြ။ဩပြောစမ်းပြောစမ်းနားဆောင်ရတာပေါ့။အေးအဲ့ဆိုရင်ငါပြောပြမယ်။မင်းကိုမနက်တိုင်း good morning လို့ပြောမယ်ပြီးညကျရင် good night လို့ပြောပြီးတော့ဒီဆိုင်တဲ့လူတယောက်မင်းမှရှိလို့လားဟောဟောအဲ့ဒါကွာဒီလိုကွာအဲ့ဒီကိစ္စကွာငါပြောမုံမုံမုံမရှိဘူးမလားမင်းမဆက်ပြောဆက်ပြောအေးထက်မေးဦးမယ်အားလိုက်ရက်ကွာတနင်္ဂနွေလို့နေမျိုးပေါ့အဲ့ဒီမှာမင်းရုပ်ရှင်သွားကြည့်မှာပဲထအတွဲကုန်မှာကွာတယောက်လက်လေးတယောက်ချိတ်ပြီးတော့သူကြည့်မဲ့သူမင်းမရှိလို့လားဟောဟောအဲ့ဒါအဲ့ဒါဒီလိုကွာဒီလိုအဲ့ဒါမရှိဘူးမလားဆမေးဆမေးဟေးထက်မေးမယ်မင်းတခုကြောင့်ကွာစိတ်ပူပါမနေမှာစိတ်တော့ကရောက်နေတဲ့အချိန်မင်းကိုဘေးနားနေအားပေးနှစ်သိမ့်မယ်ตะกู้เลวยินดาดานั่นไอ้พี่รอซู้หิงปูบันตะแรกดีเปียกมิ้นมาชื่อโหลล่ะโอ้อ๋ออะห่าแหละกัวงาบอกมาดีโหลกัวไอ้กัวไม่ชื่อเตื้อมาล่ะเอ้พี่อ่ะสงาแล้วมิ้นตะคู่มิ้นมั้ยเนาะมีซ้ํามาเมๆကြိုက်တာမေးမင်းတို့ RS တွေကွာရည်စားရှိတဲ့လူတွေအားနေချစ်သူဟိုဟာဝယ်ပေးရတာနဲ့ဒီဟာဝယ်ပေးရတာနဲ့မင်းတို့မှာသုံးစရာပတ်စံရောရှိလို့လားဟိုအဲ့ဒါဒီဒီကိုချီဦးပါလား